ဒါလီဆိုပါဒီကနေ့နိုဝင်ဘာလ10ရက်နေ့နရင်းကြီးအားသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအေမြခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ရှမ်းပြည်နယ်မြောက်ပိုင်းမှာစတင်ခဲ့တဲ့ညီနောင်မဟာမိတ်၃ဘွဲ့ရဲ့2029စစ်စီရေးဟာရခိုင်ကိုစတင်ကူးဆက်လာတယ်လို့ညီနောင်မဟာမိတ်၃ဘွဲ့ကထုတ်ပြန်တဲ့သတင်းရခိုင်မှာနေကြီးရွာတွေတောင်မကမြို့ပေါ်တွေမှာလည်းဖုန်းခုတ်ကျင်းတူရာရိတ်ခါစုဆောင်းနာတွေလှုပ်ဆောင်လာတဲ့သတင်းနဲ့စစ်တွေစစ်ကန်အသည်ဟာတခြားစစ်ကန်တွေထက်တင်မောစစ်ကခကုန်ကြစီ40ရာခိုင်နှုန်းအထိများနေတယ်ဆိုတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ချမ်းပြည်နယ်မြောက်ပိုင်းမှာစတင်ခဲ့တဲ့မြောက်ပိုင်းညီနောင်မဟာမိတ်၃ဖွဲ့ရဲ့2029စစ်စင်ရေးဟာရခိုင်ကိုစတင်ကူးဆက်လာတယ်လို့ညီနောင်မဟာမိတ်၃ဖွဲ့ကထုတ်ပြန်ပါတယ်။ရခိုင်ဒေသအတွင်းမြို့နယ်တချို့မှာစစ်ကောင်စီရဲ့အခြေခံတပ်စခန်းတွေကလက်နက်ကြီးစမ်းသပ်တာ၆လက်ပြစ်ခတ်တာတွေကိုလစဉ်နီးပါးဆက်တိုက်လှုပ်ဆောင်လာနေတာဟာလေရခိုင်ဒေသ2029စစ်စင်ရေးအစဖြစ်တယ်လို့မြောက်ပိုင်းညီနောင်မဟာမိတ်၃ဘွဲ့ကနိုဝင်ဘာလ၈ရက်နေ့မှာထုတ်ပြန်ပါတယ်။မြောက်ပိုင်းညီနောင်မဟာမိတ်၃ဘွဲ့ရဲ့2029စစ်စင်ရေးစတင်ကြတဲ့ကရခိုင်ဘက်မှလည်းစစ်ကောင်စီဟာစစ်ရေးပြင်ဆင်တာတွေရှိလာတယ်လို့မြန်မာဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA ကိုကန့်အဖွဲ့ရဲ့ပြန်ကြားရေးတာဝန်ခံလီကြာဝင်းကပြောပါတယ်။ဒီ operation စတင်လိုက်ပြီးဆိုကြတဲ့ကဒီစစ်ကောင်စီရတော့ရခိုင်ဘက်မှာစစ်ရေးပြင်တော့မယ်လို့တော့ကျွန်တော်ကတော့မြင်ပါတယ်။ဘာဖြစ်ဖြစ်လို့လဲဆိုတော့ကျွန်တော်ညီနောင် UAAA ကဒီ operation ကြီးကိုသူကထဲထဲဝင်ဝင်ပါဝင်ပြီးတော့မှဒီအရေးကြီးတဲ့ကန်တာအနေပါဝင်လာတယ်ဆိုတော့အဲစစ်ကောင်စီအနေနဲ့လည်းသူတို့ရခိုင်ဘက်မှာလည်းတိုက်ပွဲပုံမှာကိုသူတို့စိုးရင်လို့အဲ့ဒါစစ်ရေးတော့ပြင်ဆင်ပါပဲလို့ကျွန်တော်မြင်တယ်ဗျ။စစ်ကောင်စီဟာမောခမုံတိုင်းအလွန်ကလေးကနေရခိုင်ပြည်နယ်အတွင်းမှာစစ်အင်အားလက်နက်အင်အားနဲ့ရိတ်ခါဖြစ်တင်းတာတွေကိုလည်းပြုလုပ်နေတာဖြစ်ပြီး2029စစ်စီရင်နောက်ပိုင်းမှာတော့ပုံမလှုပ်ရှားလာတာဖြစ်တယ်လို့ဒေသခံတွေနဲ့နိုင်ငံရေးလေလာသုံးသပ်သူတွေကဆိုပါရယ်အခုလိုနှစ်ဖက်နားလည်မုံနဲ့အပြည့်ခက်ရက်စေးထားချိန်မှာစစ်ကောင်စီဘက်ကတိုက်ပွဲအတွက်စင်ခေါ်တာမျိုးတွေဖြစ်စေတဲ့လုပ်ရက်တွေကိုမလုပ်သင့်ဘူးလို့ဦးသီးတော်မျိုးနဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဟောင်းဦးအောင်သောရွှေကသုံးသပ်ထားပါရယ်စီရင်နိုင်ငံရေးလေးလာသုံးသက်သူပူတန်စိုးနိုင်ကတော့ရခိုင်မှာစီရင်အပြင်းထန်ဖြစ်လာနိုင်စရာမရှိသေးဘူးလို့ဆိုထားပါတယ်ရှင်ရခိုင်ပြည်နယ်ကနေကြီးရွာတွေမှာတောင်မကမြို့ပေါ်ဒေသတွေမှာလည်းဘုန်းခိုချင်းတူလာရိတ်ခစုဆောင်းနာတွေကိုဒီရပိုင်းအတွင်းမှာပုံမလုံဆောင်လာနေပါတယ်တချို့ဒေသတွေမှာစီရင်စိုးရင်မုံတွေကြောင့်ကိုယ်သဘောနဲ့ကိုဘုန်းခိုချင်းတူလာပြုတ်လုကြတာမျိုးတွေရှိကြသလိုတချို့ဒေသတွေမှာတော့ ULAA တာဝန်ရှိသူတွေရဲ့ညွှန်ကြားချက်တွေအတိုင်းပြုလုပ်ကြတာဖြစ်တယ်လို့ဒေသခံတွေကဆိုကြပါတယ်။မြောက်ဦးနဲ့ကြောက်တော်မြို့နယ်တွေမှာဘုံကိုချင်းတွေကိုအမြန်ဆုံးပြုလုပ်ကြဖို့ ULAA တာဝန်ရှိသူတွေကကြီးရွာတွေကိုညွှန်ကြားထားတယ်လို့ဒေသခံတွေကပြောပါတယ်။နောက်အပြင်တကြောပြန်တိုက်ပွဲအတွင်းမှာအရက်သားသေဆုံးမှုများခဲ့တဲ့ရေသေးတောင်မြို့နယ်မှာလည်းနေကြီးရွာတွေမှာသာမကမြို့ပေါ်တွေမှာလည်းဘုံကိုချင်းတူရာတွေရှိနေတယ်လို့သိရပါတယ်။တိုက်ပွဲတွေဖြစ်လာခဲ့လို့ရှိရင်ထိခိုက်မှုနေအောင်အတွက်ကြိုတင်ပြင်ဆင်တာဖြစ်တယ်လို့လည်းဒေသခံတွေကဆိုကြပါရဲ့ရှင်စစ်တွေမြို့မှာရှိတဲ့အိန္ဒိယမြန်မာရှိကြီးရေကလဒန်မြစ်ဘတ်ဆုံသောတည်ယူပို့ဆောင်ရေးစိတ်မဲကိန်းစိတ်ကန်းအသစ်ဟာတခြားစိတ်ကန်းတွေထက်တင်မောစိတ်ကက်ခကုန်ကြစီ40ရာခိုင်နှုန်းအထိများနေတယ်လို့စိတ်ကန်းနဲ့နှိဆက်သူတယောက်ကပြောပါရယ်အခုစစ်တွေစိတ်ကန်းအသစ်ဟာနိုင်ငံခြားလိုင်စင်ရထားတဲ့စိတ်ကန်းဖြစ်တဲ့အတွက်ကြောင့်စစ်ကောင်စီဘဟုဘဏ်ကသတ်မှတ်ထားတဲ့ဒေါ်လာဈေးနဲ့အညီသင်္ဘောစိတ်ကက်တဲ့ဈေးကောက်ခံရတာဖြစ်တာကြောင့်တခြားစစ်တွေမှာရှိတဲ့စိတ်ကန်းတွေရဲ့ကောက်ခံဈေးရိတ်ထက်ဈေးနှုန်းတွေပုံများနေတာဖြစ်တယ်လို့သိရပါတယ်။အခုလိုစိတ်ကက်ခ40ရာခိုင်နှုန်းအထိများတာကြောင့်စက်တင်ဘာလ20ရက်ကနေနိုဝင်ဘာလအစောပိုင်းအထိ2လလောက်အတွင်းကန်ယူရန်သင်္ဘော3စီးပဲစိုက်ကက်ခဲ့ပြီးသင်္ဘောဝင်ရမှုမရှိသလောက်နေပါတယ်လို့လည်းသိရပါတယ်။အခုလိုစိုက်ကက်ခကုန်ကျဈေးရိတ်တွေများနေပေမဲ့လေကုန်တင်ကုန်ချပြုလုပ်ရမှာတော့စရန်တရားကြီးတွေကိုအသုံးပြုတဲ့အတွက်တခြားစိတ်ကန်းတွေထက်ပုံမူပြီးတော့မြန်ဆန်လွယ်ကူတယ်လို့သိရပါတယ်။အဲဒီစိတ်ကန်းကို2009ခုနှစ်ကစတင်ပြီးတော့အိန္ဒိယနိုင်ငံအစိုးရကအမေရိကန်ဒေါ်လာသန်း120အကုန်ကျခန့်တိစောက်ခဲ့တာဖြစ်ပြီး2022ခုနှစ်နှစ်ကုန်ပိုင်းမှာရာနှုန်းပြည့်ပြီးစီးခဲ့တာဖြစ်ပါတယ်ရှင်။ဒီကနေ့ရဲ့နောက်ဆုံးရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။MNDAA ဟာဝါနေမြေအတွင်းမှာစစ်ပြင်းစင်မုံတွေပြုတ်လုပြီးတော့ရှင်းရွှေဟော်ကိုဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်တယ်လို့စစ်ကောင်စီဥက္ကဋ္ဌကပြောပါရယ်။
နိုဝင်ဘာလရှိရနေ့နေ့လယ်ပိုင်းမှာနေပြည်တော်မှာရှိတဲ့နိုင်ငံတော်စီမံခန့်ခွဲရေးကောင်စီဥက္ကဋ္ဌရုံးမှပြုလုပ်တဲ့ကာလွန်ခေါ်အမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီအစည်းအဝေးမှာအခုလိုပြောကြားခဲ့တာဖြစ်ပါတယ်။ MNDAA အနေနဲ့ဝါနေမြေအတွင်းမှာကြိုတင်ပြင်ဆင်မှုတွေလှုပ်ဆောင်ခဲ့ပြီးအဓိကအင်အားတွေကိုအောက်တိုဘာလ28ရက်နေ့မှာနန်တစ်တဒါကနေတဆင့်ရှင်းရွှေဟော်ကိုဖျက်ဝင်တိုက်ခိုက်ခဲ့တာဖြစ်တယ်လို့သူကဆိုပါတယ်။ ဒါအပြင်လောက်ကင်ဒေသနဲ့ရှင်းရွှေဟော်ဒေသကလုံခြုံရေးစခန်းတွေမှာစစ်စင်ရေးစခန်းတွေမဟုတ်ဘဲနေမြေလုံခြုံရေးဆောင်ရွက်နေတဲ့စခန်းတွေပဲဖြစ်တယ်လို့သူကဆိုပါတယ်။ တိုက်ခိုက်မှုအတွင်းMNDAA နဲ့အတူKIA, TNLA, AA နဲ့PDF အဖွဲ့တွေပါဝင်ခဲ့ပြီးအဓိကအနေနဲ့ပါဝင်ခဲ့တာကတော့ MNDAA နဲ့ TNLA အဖွဲ့တွေဖြစ်တယ်လို့ပြောဆိုထားပါတယ်ရှင်။ဆက်လက်ပြီးတော့နိုင်ငံတကာသတင်းတစ်ပုဒ်ကိုတင်ဆက်ပေးသွားပါပါ။ မြန်မာစစ်တပ်နဲ့တိုင်းရင်းသားလက်နက်ကိုင်ညီနောင်သုံးဖွဲ့တို့အကြားပြီးခဲ့တဲ့ရက်တွေကဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်လောက်ကင်ဒေသအတွင်ပိတ်မိနေတဲ့ထိုင်းနိုင်ငံသား200ကျော်ကိုအခုအပတ်အကုန်မှာထိုင်းနိုင်ငံကိုပြန်လည်ခေါ်ဆောင်နိုင်မယ်လို့ထိုင်းအမျိုးသားရေးတပ်ဖွဲ့ဒူယေအုတ်ကပြောဆိုလိုက်ပါတယ်။မြန်မာစစ်တပ်နဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေရဲ့တိုက်ပွ
ဒီနေ့ကတော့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 
ပါဝင်ထိုင်းနိုင်ငံသား200ကျော်ကိုအခုအပတ်အကုန်မှာပြန်ခေါ်နိုင်မယ်လို့သိရပါတယ်ရှင်။ နရီစီယာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွင်မှလည်းထူးခြားတဲ့သတင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နရီစီယာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.nariziya.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရီစီယာရုပ်သံကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျေးဇူးမချွေးလန်းကြပါစေရှင်။